ပါလေခင်ဗျာမင်္ဂလာပါဦးကျော်ခင်ဗျာဟုတ်ကဲ့မင်္ဂလာပါဆရာမျိုးခင်ဗျာမင်္ဂလာပါဆရာကိုမင်္ဂလာပါကျော်ဟုတ်ကဲ့ပါဆရာမျိုးဒီတစ်ပတ်ပေါ့နိကျွန်တော်တို့ Sunday Talk ကတော့ထူးထူးခြားခြားပါပဲကျွန်တော်ခါတိုင်းကတော့ကျွန်တော်တို့စာပေပညာရှင်တွေနောက်ကျွန်တော်တက်ဆိုင်ရာကျွန်တော်ဌာနဆိုင်ရာအကြီးအကဲတွေเนาะကျွမ်းကျင်တဲ့ပညာရှင်တွေနဲ့တွေ့ပါတယ်ဒီတစ်ပတ် Sunday Talk ကတော့ကျွန်တော်တို့ရဲ့ရုပ်ရှင်ဥပညာရှင်ကြီးပေါ့လေဦးကျော်ဟိန်းနဲ့ကျွန်တော်စနေတော့လို့ပို့စီစဉ်ထားရဆရာရဲ့ဟုတ်ကဲ့တို့ရတဲ့အကြောင်းရင်းကလည်းဦးကျော်ဟင်းကဒီလာမဲ့နိုဝင်ဘာ၄ရက်နေ့မှာရဟွက်မယ်ရဟွက်တာလည်းသူကဒီတည်တယ်မှာတက်တဆုံးအထိရဟွက်မယ်လူဝင်မလဲဘူးပေါ့လေဒီလိုလေးကျွန်တော်တို့ကြင်ညာခဲ့တယ်ကြင်ညာခဲ့တဲ့ပြင်နောက်လုံးမဲ့အစီအစဉ်တွေအားလုံးကိုလည်းကျွန်တော်တို့ချပြခဲ့တာလေးတွေရှိပါတယ်အဲ့ဒီပုံမှာကျွန်တော်တို့ပေးတဲ့တွေကလည်းစိတ်ဝင်စားမယ်တချို့ကလည်းဒူလောဒူလောပေါ့လေဦးကျော်ပြောတာကမှဟုတ်ရဲ့လားဒူလောလေးတွေလည်းရှိတယ်နောက်တချို့ဦးကျော်နဲ့ကျွန်တော်နဲ့အလိုသဘောပြောဆိုတဲ့အခါမှာဥကျော်ရဲ့ဒသနာလေးတွေလောကအမြင်လေးတွေဓမ္မအမြင်လေးတွေလည်းကျွန်တော်နားထောင်ကြရတာရှိတယ်ဆရာမျိုးလေအဲ့တော့ဒီတစ်ပတ်စနေတော့ကိုအဲ့လားလေးတွေနဲ့ပြောဆိုဆွေးနွေးကြရင်ကောင်းမလားဆိုပြီးတော့ဥကျော်ကိုကျွန်တော်တို့မြန်မာယူမီတန်ညာစတူဒီယိုကိုဖိတ်ခေါ်ခဲ့ခြင်းဖြစ်ပါတယ်ခင်ဗျာအဲ့တော့ဆရာမျိုးနဲ့ဆွေးနွေးပေးပါခင်ဗျာဟုတ်ကဲ့ဟိုဥကျော်ရင်းနဲ့ပတ်သက်လို့ကတော့ကျွန်တော်တို့တနိုင်ငံလုံးပေါ့တနိုင်ငံလုံးအတိုင်းအတာနဲ့ပရိသတ်တွေကဒါဟိုစိတ်ဝင်စားကြတယ်ဟာဥကျော်ရင်းရိုက်ခဲ့တဲ့ရုပ်ရှင်တွေလည်းပဲစိတ်ဝင်စားခဲ့တဲ့ဗီဒီယိုကားတွေနောက်ဆုံးဥကျော်ရေးတဲ့စာအစပေါ့လေအားလုံးဖတ်ခဲ့ကြတဲ့ပရိသတ်တွေကအများကြီးပါအဲ့တော့ခုကျွန်တော်2008ခုနှစ်မှာလည်းပဲဒီဥကျော်လုံးမဲ့ဒီလုပ်ငန်းတွေနဲ့ပတ်သက်ပြီးတော့စိတ်ဝင်စားကြတယ်ဟာလာဘာကြောင့်ဒီလိုလုပ်တာလဲဟာလာဒါဟာဘလို့အကျိုးဆက်တွေဖြစ်လာနိုင်တယ်လဲဆိုတာကိုစိတ်ဝင်စားတယ်ပေါ့လေအဲ့တော့ကျွန်တော်တို့ဒီကနေ့ Sunday Talk မှာလည်းဥကျော်ရဲ့ဒီပထမအဆုံးပေါ့လေဥကျော်ဒီလိုဆုံးဖြတ်ချက်ဒီလိုဘာကြောင့်ချခဲ့တယ်ဆိုတာလေးကိုအရေးဆုံးပြောပြပေးပါကျွန်တော်ရုပ်ရှင်ရိုက်နေတာနှစ်ပေါင်း40ကျော်ပါပြီပေါ့တနည်းဆုံးပါပဲကျွန်တော်ရုပ်ရှင်ထဲမှာအစတော့ဇာလန်းနေရိုက်တာပါဗျာအဲနောက်ပိုင်းကျတော့ကျွန်တော်ရဲ့အတွေ့အကြုံမျိုးရိုက်မဲ့ဒါရိုက်တာရိုက်မဲ့ထုတ်လုပ်သူတွေနဲ့ပူးပေါင်းပြီးတော့ကျွန်တော်ပေးခြင်းတဲ့ message တွေကိုအဲ့လိုမျိုးပြောဆိုပြီးတော့ဇာလန်းနေဆင်ပြီးရိုက်လာရင်လည်းကျွန်တော်ဟာပညာဝိဇာကားတွေကိုရိုက်လာတယ်ဆိုတော့နာမည်တစ်ခုထပ်ရတယ်အဲတော့ကျွန်တော်သွားတဲ့နေရာတွေမှာသူတို့တွေကလည်းပြောတယ်ဦးကျော်ဟင်းပညာပေးတာကောင်းတယ်ဆိုတော့ဒါနဲ့ကျွန်တော်သွားတဲ့နေရာတွေကတော်တော်များတော့ချိုးနေရာကြတော့မကြည့်ပြတဲ့လူတွေရှိတယ်လေအဲတော့ရုပ်ရှင်တွေဗီဒီယိုတွေကြတော့မကြည့်ပြလိုက်ရင်အဲ့ဒီကားနဲ့ပတ်သက်ပြီးအတိတရားတချို့ဟာတွေမရတော့မထီရောက်ဘူးလို့စိတ်ထဲမှာမြင်လာတယ်အဲအကြောင်းလဲဒီရုပ်ရှင်ရိုက်ခြင်းသရုပ်ဆောင်ရိုက်ခြင်းအဲတော့အနုပညာဖန်တီးခြင်းကိစ္စတွေကိုရပ်ပြီးတော့သင်္ကန်းဝတ်တဲ့နေရာအနှံ့ကိုသွားနိုင်ရင်ပိုကောင်းမယ်စာကြောက်တွေတချို့စာမရောက်တဲ့နေရာတွေရှိတယ်အဲဥကျော်သွားနိုင်ရင်သွားနိုင်သလောက်ဒီလိုမျိုးနှချင်းဆိုင်သူတို့တည်ကျင်တာကိုမေးသူတို့ဖြစ်နေတဲ့အနေအထားကိုဥကျော်ကစိတ်ကိုရှင်းပေးအစိကူတန်ရှင်းလုပ်ပြီးနိုင်ရင်မသိခင်ထီတော့ဟိုထီထီရောက်ရောက်ဖြစ်မယ်လို့ယူဆတယ်။နောက်ဥကျော်ဟင်းရဲ့ယူဆတွေအတွေးခေါ်တွေဒီအစီအစဉ်တွေကိုတကယ်ကျေနပ်တဲ့လူတကယ်လက်ခံတဲ့လူကဥကျော်ဟင်းကိုပူပေါင်းမယ်။ဥကျော်ဟင်းရဲ့သူ့အရင်နားလည်အောင်ဒီစိတ်လက်ကျင့်ငန်းဆိုတာသဘောပေါက်ပြီးသူလှုပ်ချင်အောင်သူတကယ်လှုပ်ဖြစ်အောင်ဥကျော်ကနားလည်အောင်ပြောပြီးရင်သူ့အကူအညီထပ်တောင်းပါအဲဥကျော်ကနေခင်ဗျားကိုပြောတဲ့အတွေ့ခင်ဗျားကလည်းနောက်ထပ်ခင်ဗျားပတ်ဝန်းကျင်မှာရှိတဲ့လူ3ယောက်ကိုပဲတာဝန်ယူပြီးတော့ပြန်ပွားပေးပါဆိုရင်ဥကျော်အသက်ရှင်တဲ့လောက်ဆိုရင်တပြည်လုံးအတိုင်းတာနဲ့ဆိုတော်တော်ထိအောင်မယ်လို့ယူဆတယ်အဲအကြောင်းရုပ်ရှင်ရိုက်ခြင်းကိစ္စတွေကိုရပ်ပြီးတော့ဒီအလုပ်ကိုလုပ်တော့မယ်လို့တိုင်းပြည်ကိုကျေးဇူးဆက်တာကိုထီထီရောက်ရောက်ကျေးဇူးဆက်ခြင်းကိုဒီအစီအစဉ်ကိုလုံးဝဆုံးဖြတ်လိုက်တာဥကျော်ကျွန်တော်ကတော့ဥကျော်ပုံမလေးလေးမေးမယ်ဥကျော်ရဲ့ဥကျော်အခုကတော့ဒီ2008နိုဝင်ဘာ4မှာကျွန်တော်ရာသပံဘုံကြီးဝတ်မှာအဲ့တော့ဥကျော်တို့ကြတော့လေအနုပညာရှင်တွေဖြစ်တယ်ဟုတ်လားတာသမီတွေလည်းရှိတယ်ဟုတ်လားဒီတော့လုပ်ငန်းကိစ္စအရာပေါ့ဒီလောကရဲ့ကိစ္စတွေအရာဥကျော်လူဝတ်ပြန်လဲပါတော့ဆိုပြီးတော့စစ်ဆိုတာမျိုးကြီးရှိလာခဲ့ရင်ဥကျော်ဘယ်လိုစဉ်းစားမလဲဘယ်လိုအကြောင်းကြောင့်မှကျွန်တော်ပြန်ထုတ်မှတော့ယဟဝုနဲ့ပဲကျွန်တော်အဲ့ဒီခင်ဗျားပြောတဲ့ဒီအစီအစဉ်တွေကိုဖြည့်ရှင်းပေးလိုက်ပါမယ်။ဘာဖြစ်လို့လဲဆိုတော့
ဥကျော်ဟင်းဖြစ်နေလို့ပဲဥကျော်ဟင်းဆိုတဲ့လူကစကားတခွန်းပြောပြီးဘာအကြောင်းကြောင့်ပဲဖြစ်ဖြစ်သူမပြင်းတော့အဲယဟန်ဝန်းနေဆိုတော့အဲကိုတောင်ယူတဲ့လူအတွက်ကလည်းတက်တာလေလူလိုအရန်ကိုဟိုတောင်ကြည့်စရာမလိုတော့ဘူးအဲဦးဇင်းဝင်းနဲ့ပဲသူသိခါနဲ့သူနေပြီးတော့အရေးကြီးရပါလို့အလဲလိုအပ်တာဝယ်ထိရောက်တဲ့စကလုံးထိရောက်တဲ့စိတ်လက်ချင်းကနီးသူ့ကိုပေးခဲ့ပြီးဥကျတာဝန်ကျေပြီလေဟုတ်ကဲ့အဲ့တော့အဲ့ဒါကိုပဲစတိုက်လုသွားမယ်ဆိုရင်အချောင်းချောင်းချောင်းဆိုတာမဖြစ်နိုင်တော့ဘာကြောင့်လဲဆိုဒီနိုဝင်ဘာလ4ရက်နေ့ထွက်မယ်ဆိုတာအခုမှပြောတာမဟုတ်လွန်ခဲ့တဲ့8နှစ်နိုး2000ပြည့်နှစ်တည်းပြောထားတာအဲ့တော့ယောက်ျားတယောက်ဆိုတာကိုလေနော်လာနောက်သားကြီးလူငယ်တွေအတူယူစီခြင်းနဲ့ဆုံးဖြတ်ပြီးမပြင်းတော့ဟောဦးကျော်ပြောတဲ့ခုနစကားတွေပါ2000ခုနှစ်တည်းကပြောတယ်2008နိုဝင်ဘာ4မှာဖုန်းကြီးဝတ်မယ်ဂျာတက်ပတ်ဝတ်မယ်ဘာဖြစ်လို့အဲ့လောက်ရှင်းနေကြီးကွာထားတာသူကဟိုအလုပ်တန်းလန်းနေရှိတယ်သူကပလန်ကြီးကိုချလိုက်တဲ့အခါမှာငါစာရေးရမယ်တရုတ်ဆောင်ကြံဆိုရေးခြင်းနဲ့ကျော်ဟင်းများဆိုရေးခြင်းနဲ့ဒီဥဆောင်လောကကိုစဝင်ကားစားလုံးဝမသိရဲနဲ့ပတ်စံလိုချင်လို့ချမ်းသာခြင်းလို့ရုပ်ရှင်ရိုက်တာဒါရိုင်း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 နဲ့ကိုမဟုတ်တဲ့လူတယောက်အကြောင်းကိုကဝင်ဝင်ပြီးတော့ပူပေါင်းပြီးတော့ဒီဥဆောင်ရဲ့ပညာရက်တစ်ခုစိတ်ဝင်စားပါတယ်